မင်္ဂလာပါရှင်။တော့ပဲဆိုင်ရာကုသမှုဒန်နက်ထရီမန်နေဆိုတာဒေးစိတ်အအောင်ဆူဆိုက်ပြီးအချိန်ကြာမြင့်စွာပြုလုပ်ရတဲ့အတွက်စတင်းပိုစတာအရင်ရေးကြည့်ပါရစေ။အခြားတမန်ထိုင်ကုန်တွေနဲ့ထိုင်တဲ့အခါခါအရင်ကိုင်းနေရမျိုးတွေဖြစ်တတ်ပြီးတော့အချိန်ကြာမြင့်စွာကုသရတဲ့ကုသမှုတွေမှာစကြောတရာတွေခန္ဓာတွေကုတ်ကြည့်ပေါင်းတွေဖြစ်လာနိုင်ပါတယ်။အဲဒါကြောင့်အချိန်မတိုင်ခင်မိမိရဲ့ professional ကနေစောနေစွာအနားယူရတာမျိုးတွေဖြစ်လာနိုင်ပါတယ်။လူ့ကျန်းမာရေးပြဿနာတွေကိုဖြေရှင်းပြီးဖို့အတွက်ဖင်လန်နိုင်ငံကထုတ်တဲ့စာတီစတဲ့ချင်းနဲ့မိတ်ဆက်ပေးပါစီရှင်။စလီစတဲ့ချဲရီမှာအစိပ်ပိုင်းတစ်ခုပါဝင်ပြီးညင်ကုန်းဤပုံစံရှိရာကြောင့်ဖော်မန်ချထိုင်မယ်ဆိုရင် straight posture ကိုရရှိစေကာခါမတ်နေပြီးအရန်လဲငုံစရာမျိုးပါကြောင့်ဆန္ဒတွေစက်ကြောတတာတွေမရှိတဲ့ပြင်ခါယုတ်ကျမယူလဲလုံးဝထိခိုက်စေမှာမဟုတ်ပါဘူး။စလီစတဲ့ထိုင်ခုံနဲ့ထိုင်ချင်းပြင်ရနိုင်တဲ့အကျိုးစီးဆွေးရတော့တိကျတရားမှုလို့အတက် treatment နေစာမြတ်တဲ့ခါလက်နဲ့ခန္ဓာကိုယ်အပေါ်ပိုင်းတက်ရောက်တဲ့ဖိအားတွေကိုရှင်းချပေးနိုင်တယ်။ထိုင်တဲ့ခါခန္ဓာကိုယ်ရဲ့ curvature နဲ့ posture အမှန်ကိုရရှိစေရာကြောင့်ခန္ဓာတွေပြင်စက်ကြောတတာတွေလည်းကောက်ွယ်ပေးနိုင်ပါတယ်။စာရီထန်ကုန်နဲ့ထိုင်တဲ့အခါတင်မဆုံတဲ့ boundary ရှိတွေးကြောပေါ်တက်ရောက်တဲ့ဖိအားနေခြင်းကြောင့်ခန္ဓာကိုယ်အောက်ပိုင်းတွေးစစ်စစ်မှုကောင်းမှုစေပါတယ်။ဒါအပြင်အမျိုးသားမျိုးပွားအင်္ဂါ prostrate ပေါ်တွင်လည်းဖိအားတက်ရောက်မှုနည်းပါးစေရာကြောင့်အမျိုးသားများအတွက်အထူးတင်တော်ပါတယ်။လို့ jujitsu ရရှိစေရတဲ့အတွက်ကြောင့်အထိုင်များပြီးအာယုံဆူဆိုက်ရတဲ့အလုပ်ကိုလုပ်ကင်နေရတဲ့အတွက်အထူးတင်တော်ပါတယ်ရှင်။